လက်နက်ကြီးတန်တွေကြားလို့ចောင်းသားမိဘတွေကចောင်းသူចောင်းသားတွေကိုចောင်းကနေပြန်ခေါ်ကြတာကြောင့်မုံညင်းမြို့မှာရှိတဲ့ចောင်းတချို့ပိတ်လိုက်ရပါတယ်ဒီသတင်းကိုထောသင်းသင်းတွေတင်ဆက်ထားပါတယ်ရှင် မောင်ရင်မျိုးအနီးမှာဖြစ်တဲ့တိုက်ပွဲတွေကြောင့်မလို့နိုဝင်ဘာလ19ရက်ဒီနေ့မနေ့မှာចောင်းသားမိဘတွေကနေပြီးចောင်းသားတွေကိုခေါ်ထားတဲ့အတဲ့ကြောင့်မလို့ဒီမနေ့မုံရင်မျိုးတွေမှာရှိတဲ့ထားတဲ့နဲ့ထားနဲ့မှာចောင်းသားတွေမရှိပါဘူးចောင်းသားတွေចောင်းမတက်တာကိုတွေ့ခဲ့ရပါတယ်။တရားနဲ့ပတ်သက်ပြီးတော့ចောင်းအုပ်ဆရာမကြီးနဲ့ចောင်းသားမိဘတချို့ကိုမေးမြန်းထားတာတွေကိုကျွန်မနေပြီးတင်
တော့ကျွန်မပြန်ထည့်ပြီးလိုက်ပါတယ်။မအဲ့အားနဲ့ပတ်သက်ပြီးတော့လေဒီနေ့မနေ့မှာပေါ့နော်ဘလို့အနေထားလေးဖြစ်သွားတာလေ။ဟိုဘာကြောင့်မလို့မိပါတယ်အကြောင်းသားလေးကိုခေါ်ရတယ်ဆိုတာလေးရှင်းပြပေးပါဦးစမ။မနေ့ကတော့ကြောင်းတက်တက်ချင်းအချိန်မှာတော့နည်းနည်းရုပ်ရုပ်တဲတဲတော့ဖြစ်သွားတယ်။မိပါတယ်ကလည်းခေါ်သွားချင်ပါတယ်ဆိုဂိတ်ပေါက်ကနေပြီးတော့ပေါ့နော်။ပြန်ခေါ်ချင်ကြတယ်။အဲ့တော့ကျမတို့ကလည်းဟိုမိဘတွေစိတ်ပူနေတယ်ဆိုတော့တို့ကလေးကိုတို့မိဘရင်ခွင်အောက်ကိုထည့်လိုက်တာအကောင်းဆုံးပဲဆိုပြီးတော့ဆုံးဖြတ်ပြီးတော့ကျမတို့ကပြန်ထည့်ပေးပါတယ်အဆောင်တွေဆိုလည်းအဆောင်အလိုက်ပေါ့နော်ပို့ဆူလိုက်မိဘတချို့ဆိုလည်းဖုန်းဆက်ပြီးတော့လာခေါ်လို့ရမလားဆိုရင်ဒီလိုခေါ်ခိုင်းလိုက်တာပေါ့ကျောင်းသားမိဘတွေကလည်းလက်နဲ့တန်တွေကြားရတဲ့အတွက်စိုးရိမ်ပြီးတာသမီတွေကိုတွားရောက်ခေါ်ယူခဲ့တာဖြစ်ပြီးညနေပိုင်းမှာလည်းစိတ်မချရတဲ့အတွက်ကျောင်းကိုမပို့တော့ဘူးလို့မိဘတွေကပြောပါတယ်ဒီမနေ့ကတော့ဟိုအရှိတောင်မှာပေါ့နော်ဘုံတန်နေတနတ်တန်နေကြားရတဲ့အတွက်အမတို့လည်းចောင်းသားတွေကိုယ်ကလေးတွေကိုစိုးရိမ်ပြီးတော့မှတွက်ကြတာပို့ရတယ်ကျောင်းညနေပိုင်းကကြားလဲအချိန်နေမကောင်းတဲ့ခါကျတော့မပို့ဘူးပေါ့အချိန်နေမကောင်းမှုဆိုတာဘယ်လိုလဲအချိန်နေမကောင်းဆိုတာလည်းဘုံတန်နေပါလေပေါ့နော်အဲ့လိုမျိုးဆင်းရနေတဲ့ခါတစ်ချက်တစ်ချက်တနတ်ပြရလဲလှုပ်တော့တာမပို့တော့ဘူးပေါ့ဆက်ခဲ့တာတွေကဆိုလို့ရှိရင်တော့နိုဝင်ဘာလ19ရက်နေ့မွန်ညင်းမြို့ရဲ့နောက်ဆုံးအနေအထားလေးတွေကိုကျမကနေပြီးတွေးဆုံမေးမြန်းတင်ဆက်ထားတာပဲဖြစ်ပါတယ်ရှင်။